တက်တယ်ကောင်မထဲဘူးဒါပေမဲ့သူဒီဒီရွာတွေမှာစိတ်ချရတဲ့တစ္ဆာရှိတယ်လို့စိတ်ချရတယ်လို့ရှိရင်တော့သူတို့ရွာနဲ့သူတို့ဟာသူခုခံကာကွယ်ပိုင်ခွင့်အရာလက်နက်တောင်းဆိုရင်တော့စီစဉ်ပေးလိုက်ဒါပေမဲ့သူတို့လက်နက်နဲ့ပတ်သက်လို့ရှိရင်ဤဥပဒေပါတဲ့ညာတွေသင်တန်းတွေဤပညာတွေခုနလက်နက်ကိုအလွန်ကြုံအသုံးမပြုဘူးဆိုတာပြောတက်ကတော့သူကစီမင်းစည်းကမ်းတွေတုံးဖို့တက်ကတင်ပေးရတယ်ဒါကြီးလုပ်ပေးရတယ်ညွှန်ကြားပေးရတယ်လို့လက်ညွှန်ပေးရတယ်မကမတော့အဲ့လိုမလုပ်အောင်ဆက်နေလောက်ပြောတော့ကလက်ထဲမှာတနက်ရောက်လာသူကြောက်ဆက်ပါဘူးဒါကြောင့်သူအဲ့ဒါပဲလုပ်တယ်အဲ့တော့ရခိုင်ပြည်နယ်နဲ့ပတ်သက်ရင်တံပြန်လာလိမ့်မယ်အေးအာအချိန်မီသာသူတို့ဟိုအချိန်မီသာငင်းငင်းလေးကြောင့်တကားကိုသွားမဖွင့်ဘူးဆိုရင်တကားသွားမခောက်ဘူးဆိုရင်မချခင်မှာအေးလေခင်ဗျာလာတော့မယ်ချင်းကြီးကဲနော်သူတို့ကအေးကိုငင်းချင်းစကားစပြောခိုင်းစီချင်တယ်ဗောနော်အေးကတော့မရတွေ့မှာပြီးတွေ့ပါတော့အေးရဲ့ချင်းကြီးလာတော့မယ်ဘာဆိုတက်ကရခိုင်ပြည်နယ်ကိုတော့လက်လုပ်ပြီးမှာမဟုတ်ဘူးလည်းလုံးလုံးပေါ့ဗျာရခိုင်ပြည်နယ်ကပြည်တော်စုဆိုအုပ်ချုပ်အောင်ပါပဲရှိရမယ်ပြည်နယ်ကဖြစ်တယ်ပြီးတော့ကိုယ့်ကကိုယ်ပိုင်လုံးလက်ခွင့်ရအုပ်ချုပ်ခွင့်ရရမှာမှန်တယ်ဒါပေမဲ့တချို့လုပ်ငန်းတွေကိစ္စတွေကပြည်တော်စုကကင်တွေအုပ်ချုပ်စီမံခန့်ခွဲရတဲ့ကိစ္စမဖြစ်ရနော် Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာခုညနေပိုင်းမှာကတော့သတင်းချို့ရှိနေတာဖြစ်ပါတယ်နော်အဲ့ဒါဘာလဲဆိုတော့ထိုင်းနိုင်ငံမှာပေါ့နော် Mobile Banking အမည်နဲ့စင်ကတ်ရဲ့နာမည်မတူဘူးဆိုစတဲ့ရေးယူတော့မယ်ဆိုတဲ့သတင်းပေါ့နော်အဲ့ဒီသတင်းလေးရေဒီစကြုံမြို့မှာပေါ့နော် PDF တင်နေတဲ့စကန်ကိုစစ်သားအယောက်300ကျော်ကနေပြည်ရှင်းလင်းရေးလုပ်ပေမဲ့ပေါ့နော်ပြန်ပြီးတော့ PDF တွေရှင်းလင်းခြင်းကိုခံလိုက်ရတယ်ပေါ့နော်စစ်သား32ဦးကြာဆုံးသွားတယ်ဆိုတဲ့သတင်းရယ်ဆလင်းမြို့ကြာဆုံးတော့မယ်လို့ပြောလိုက်တဲ့ကြော်ဆိုးရဲ့ဗီဒီယိုကျွန်တော်ကြည့်ရန်ဖြစ်ပါတယ်နော်အဲ့တော့အဲ့ဒီဗီဒီယိုမကြည့်ခင်မှာဒီခုလေးတင်တက်လာတဲ့သတင်းချုပ်ကိုကျွန်တော်တွားပြီးမှဖတ်ကြည့်လိုက်အောင်နော်ဟုတ်ကဲ့ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်တောင်ကိုရီးယားနိုင်ငံရောက်မြန်မာပြည်သူများနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးများတွေ့ဆုံဆွေးနွေးဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ရဲ့ဒီအစိုးရကတော့တော်တော်လေးအလုပ်လုပ်နေတယ်တွေ့ရတယ်ပေါ့နော်နောက်တစ်မျက်နှာမှာလည်းမြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီအဖွဲ့ဝင်ကုလသမဂ္ဂလူ့အခွင့်အရေးအထူးကိုယ်စားလှယ်ဟောင်းမစ္စယာဟီလီနဲ့အယူဂျီဝန်ကြီးများတွေ့ဆုံနေ။အဲ့တော့ကုလသမဂ္ဂလူ့အခွင့်အရေးဝန်ကြီးဟောင်းနဲ့တော့တွေ့ဆုံနေဆိုတော့တော်တော်လေးကိုပေါ့နော်ခြေနေထူလာမဲ့အခြေအနေမှာရှိပါရဲ့နော်။ဆိုရရဲ့လှုပ်ဆောင်မှုတွေပေါ့နော်ကျွန်တော်တွေ့နေရတာဖြစ်ပါတယ်။နောက်တဲ့သတင်းတစ်ပုဒ်ကတော့ငါးမဖမ်းရကာလာရောက်ရှိတော်လဲတဲ့မွန်ပီနယ်မှာလိုင်စင်မဲ့ငါးဖမ်းလေများတစ်စီးလင်330စစ်တနစ်အုပ်ချုပ်ရေးအဖွဲ့များထံလက်ထိုးပေးလေပြမှာငါးဖက်ထွက်တဲ့ဆိုတဲ့အခြေအနေလေးပဲဖြစ်ပါတယ်နော်အဲ့တော့ငါးမဖမ်းရဆိုတဲ့ຢာဒီမှာလဲသူတို့လက်ထိုးပြီးငါးဖမ်းနေတယ်ဆိုတဲ့အကြောင်းတွေ့ရတာဖြစ်ပါတယ်ဟုတ်ကဲ့နောက်တဲ့သဘုတ်ကတော့မင်းလာမြို့နယ်ပသိမ်မုံရလမ်းပိုင်းမှာတဲ့စစ်ကောင်စီထုတ်ကုန်များမတည်ဆောင်ရေးပကဖကစစ်ဆေးနေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့အဲ့ဒီလမ်းကြောင်းမှာရှိတဲ့သူတွေပေါ့နော်စစ်ကောင်စီရဲ့ထုတ်ကုန်တွေပေါ့နော်ဘွိုက်ကော့လုပ်ထားတဲ့ထုတ်ကုန်တွေကိုတည်ဆဲဆိုရင်ဒီမှာအရေးယူမှာဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်တို့ဒီသတင်းလေးတွေဖတ်ကြားလို့ပြီးမှာနောက်ထပ်သတင်းတစ်ပုဒ်ကိုကျွန်တော်တို့တွားပြီးမှာဗီဒီယိုလေးကိုတစ်ချက်လောက်ကြည့်လိုက်အောင်နော်တိုင်းဒေသကြီးပသိမ်မြို့နယ်ရှိမြို့ပေါ်ရပ်ကွက်တွေမှာတမကအကြီးရွာတွေကစိုက်ကယ်တွေပါခိုးယူခံနေရတယ်လို့ဒေသခံတွေကသိရှိရပါတယ်ကြီးရွာကပြက်နေပါတယ်ဆိုနော်ကြီးရွာတွေမှာအရင်ကစိုက်ကယ်ပြောင်းဆုံးမှုနေပါပြီးညချိန်ချက်များတွင်သာထားရှိခြင်းကြောင့်ခိုးယူခံရခြင်းဖြစ်တော့လဲအခုခါမှာတော့နေအိမ်ပေါ်သို့တင်ထားရတယ်လို့ဒေသခံတွေကပြောပါတယ်အရင်ကမြို့ရီဇီးတို့လမ်းပေါ်မှာရပ်ထားရင်းပြောက်တာအခုနောက်ပိုင်းကြေးရွာဘက်တွေမှာအိမ်နဲ့ခြံတွေတွင်အတွင်းထဲထိကိုဝင်ခိုးတဲ့အထိအတင်ရဲလာကြတယ်ခိုးတဲ့သူတွေကအုပ်စုလိုက်လိုက်ခိုးနေကြတာတခါမှမိရဲမကြပါဘူးစိုက်ကယ်ကတရုတ်ဘိန်းတော်330ကျော်ဖြစ်နေတာပြန်မဝင်နိုင်ဘူးလို့ဒေသခံတို့မှအယောင်ဒီတိုင်းကိုပြောပါရယ်စိုက်ကယ်ပြောင်းဆုံးမှုတွေစတိုင်းဖြစ်ပွားခဲ့ပြီးတော့မေလ15ရက်နေ့ကခိုးယူထားတဲ့စိုက်ကယ်12စီးနဲ့တရကန်အချို့ကိုပသိမ်နယ်မြေစခန်းကဖမ်းဆီးရမိထားတော့လဲမြေသိမြို့နယ်မှာခိုးယူလာတဲ့စရာကိုစစ်ဆေးနေဆဲဖြစ်တယ်လို့ရဲတပ်ဖွဲ့နဲ့ညီဆက်တဲ့သူအချို့ကအဆိုပါတယ်စိုက်ကယ်တခုမိတာကနှစ်နှစ်မှတစ်ချိန်လောက်မိတာပသိမ်မှာတက်ကြတလားကိုအစီး20လောက်ပြောင်းနေတာမိတာတွေကစိုက်ကယ်အဆုပ်တွေကြီးပဲကိုစိုက်ကယ်ပါမလားသွားကြည့်ကြတာအချိန်ကုန်တာပဲဖတ်တယ်နေလို့စိုက်ကယ်ပြောင်းဆုံးသွားသူမျိုးသားတို့မှ ERD time ကိုပြောပါတယ်ပသိမ်မြို့နယ်မှာစိုက်ကယ်ခိုးယူခံရသူများအနေနဲ့ရဲတပ်ဖွဲ့ကိုတိုင်ကြားတော့လဲတရားခံဖမ်းဆီးနိုင်ခြင်းမရှိတာကြောင့်ပသိမ်မြို့ရှိလူမှုကွန်ရက် Facebook group တွေမှာစိုက်ကယ်ပုံကိုပြကားတွေ့ရှိပါကအကြောင်းကြားပြရန်အတွက်ကုညီတောင်းခံမှုမျိုးပြုလုပ်နေရတယ်လို့ဒေသခံတွေကပြောပြကြပါရယ်။ကဲဒါကတော့နော်ခစ်ပြက်နေတဲ့အချိန်မှာဒီတခိုးတွေကထလာတာပေါ့နော်။တော်တော်လေးသတိထားမယ့်အခြေအနေဖြစ်ပါတယ်နော်။โอเคကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ပေါ့နော်ဒီထိုင်းနိုင်ငံမှာ Mobile Banking နဲ့ဒီ SIM card နာမည်မတူဘူးဆိုရေးယူပါဆိုသတင်းကျွန်တော်တစ်ချက်တော့တွားပြီးမှ reaction လုပ်ကြည့်လိုက်အောင်နော်။ထိုင်းနိုင်ငံလေးကဗန်နီရဲ့ mobile banking စနစ်မှာမပုံတင်ပြီးအသုံးပြုနေကြတဲ့ bank account ပေါင်း106တန်းကိုစစ်ဆေးတော့မယ်လို့သိရပါတယ်106တန်း mobile banking account ပိုင်ရှင်အမည်နဲ့ SIM card ပိုင်ရှင်အဖြစ်မပုံတင်ထားတဲ့အမည်ကိုင်ညီမှုရှိမရှိစစ်ဆေးပြီးကိုင်ညီမှုမရှိရင်အရေးယူမှာဖြစ်ကြောင်း digital စီးပွားရေးနဲ့လူအဖွဲ့အစည်းဝင်ကြီးနဲ့ငွေကြေးခွာချမှုတိုက်ဖျက်ရေးအဖွဲ့အတွင်းရေးမှုရဲဘော်ချုပ်တို့ကမေလ15ရက်နေ့မှာသတင်းစာရှင်းလင်းပွဲပြုလုပ်ပြီးကြေညာချက်ထုတ်ပြန်လိုက်ပါတယ်အမေရိကန်အကောက်တူတွေဖွင့်ပြီးငွေကြေးခွာချရမှာအသုံးပြုနေကြသောနဲ့စီးကပ်ဝန်ဆောင်မှုကိုအသုံးပြုတဲ့အကောက်ပိုင်ရှင်အမည်နဲ့
မိုဘိုင်းပိုင်စနစ်ကိုအသုံးပြုသူအမည်ကိုင်ညီမှုမရှိတဲ့ဘဏ်အကောင့်ပေါင်း330ကိုစုံစမ်းတွေ့ရှိထားတယ်လို့လည်းပြောပါတယ်။စီမံချက်အရစင်ကပ်ပိုင်ရှင်အမည်နဲ့မိုဘိုင်းပိုင်စနစ်အတွက်မပုံတင်ထားတဲ့အမည်ကိုင်ညီမှုမရှိတဲ့အမေရိကန်အကောက်တုတွေကိုတစ်လမှာ12,000နှုန်းနဲ့ပိတ်ပြစ်မှာဖြစ်ပြီးဇွန်လမှစတင်မှာလ၄လတာကာလအတွင်းအမေရိကန်အကောက်အရေးအတွက်သတိကိုပိတ်ပြစ်မှာဖြစ်ပါတယ်။ဒီစီမံချက်ကိုလာမယ့်မေလ28ရက်နေ့မှာစတင်ပြီးရပ်ပေါင်း120အတွင်းအပြီးစစ်ဆေးမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။ကဲကျွန်တော်ရဲ့ channel ထဲရလူတွေပေါ့နော်ထိုင်းနိုင်ငံလူတွေဒီလို mobile banking နဲ့ကောက်ခွင့်ထားတယ်ဆိုသတိထားဖို့ပေါ့နော်ကျွန်တော်ဒီကနေ့တင်ပြပေးခြင်းဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ထပ်ပြီးသွားကြည့်လိုက်အောင်နော်။ဒါကတော့ဒီကတည်းကမကွေးတိုင်းပတ်မှာတော့ရေစကြိုမျိုးတွေကချိန်ပုံရွာနဲ့ PDF စကန်တွေကိုဝင်ရောက်စီးနေမဲ့ဆိုပြီးရောက်လာတဲ့အကြက်ဖက်စစ်တပ်ကိုတော်လန်ရေးတပ်ပေါင်းစုတွေကဝိုင်းဝန်းတိုက်ခိုက်ချေမှုရမှာစစ်ကောင်စီတပ်သား32ဦးဟာအသီးသီးသေးကုန်ကြတဲ့အပြင်စစ်သားတွေရဲ့မသားလောင်းတွေနဲ့လက်နက်ခဲယံတချို့ကိုပါတင်းစီရရှိထားတဲ့ကဲတော့မသားလောင်းတွေလည်းပါ YSO PDF ရဲ့တာဝန်ခံကိုအောင်မောင်းကရင်ကုန်ခစ်တက်ကိုပြောပါတယ်မေလ18ရက်နေ့ကပဲရည်ကြုံမျိုးနဲ့မှာရှိတဲ့ခြေရွာ၃ရွာနဲ့ PDF စခန်းတွေကိုဝင်စီးမယ်ဆိုပြီးစင်ရ၃ရွာကျော်ပါအကြက်ဖက်စစ်ကောင်စီတပ်ကဝင်ရောက်တာလေဆိုပါတယ်အဲ့ဒီမှာတော်လန်ရေးတပ်ပေါင်းစုတွေကအသင့်ဆောင်ပြီးမိုင်းစစ်စင်ရေတွေပါဝင်စစ်ကြောင်းတွေခွဲပြီးတော့လက်နက်ငယ်တွေနဲ့ပါအနီးကပ်ကိုဝိုင်းဝန်းတိုက်ခတ်ချေမှုခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုတွေအတွင်စစ်ကောင်စီဘက်ကဝရုံ၃ငါးတွေဖြစ်ပြီးတော့မိုင်းမီတဲ့သူတွေရောအနီးကပ်ပစ်ခတ်မှုတွေကြားမှာပါစစ်ကောင်စီတပ်ဖွဲ့ဝင်32ဦးဟာအသီးသီးသေးကုန်ကြတဲ့အပြင်32ရောက်တော့32လောက်တွေဟာလမ်းမပေါ်တွေအပြင်လေကွင်းတွေမှာပါပြန့်ကျဲနေပြီစစ်သားမသားလောင်း10လောက်အပြင်လက်နက်6လက်နဲ့ခဲယံတွေကိုပါတင်းစီရရှိထားသေးတယ်လို့ Southern YSO PDF ရဲ့တာဝန်ခံကိုအောင်မောင်းကပြောထားပါတယ်ပြစ်ခတ်မှုအတွင်းအတုံးယုံသေးနေကြတဲ့စစ်ကောင်စီတပ်သားတွေရဲ့မသားလောင်းပုံတွေကိုတော့ရန်ကုန်ခစ်တရဲ့ Telegram မှာသွားရောက်ကြည့်ရှုကဲဒီပုံတွေကိုတော့နော်ခစ်တရဲ့ Telegram မှာသွားကြည့်လို့ရတယ်ပေါ့နော်တက်သေးပေါ့နော်ဒီကြာနေသူလေးပဲထင်မှာဆိုလို့ပေါ့နော်အကယ်ကိုနာငယ်ကြီးညာတော့အားရစရာကြီးနော်ဟုတ်ပြီကျွန်တော်နောက်ထပ်စလင်းမျိုးကြာတော့မယ်ဆိုအဲဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီချင်းပီနယ်ကဒီဟုတ်ကဲ့နောက်ထပ်ကျွန်တော်ချင်းပီနယ်သတင်းလေးချလောက်သွားပြီးမှ reaction လုပ်ကြည့်လောက်နော်ဟုတ်ကျွန်တော်တို့ရဲ့ဒီချုံကောင်းမှာလုံလုံရောက်သွားတယ်တွန်းဆန်ကတော့ကျွန်တော်တို့ US ခန့်နဲ့ Test ခန့် and Scandi ကိုကျွန်တော်တို့ရရှိပြီးဖြစ်ပေမဲ့သူတို့အဲ့ဒီစကန်ကန်ထုတ်ပြီးတော့မြုပ်သေးမှာသူတို့ကလုံချုံတဲ့နေရာမှာသူတို့ပြန်ပြီးတော့ခုန်နေတယ်အဲ့ဒါကြောင့်အဲ့ဒါကိုကျွန်တော်တို့နေနေရှင်းနေနေနဲ့အခုလုံနေတယ်မြန်မာအိန္ဒိယနယ်စပ်မြို့တွေဖြစ်တဲ့ချင်းပြည်နယ်တွန်းဆန်မြို့နယ်ကြည်ခါမြို့ကိုချင်းတော်လိုင်းတပ်တွေကမေ15ရက်ကစတင်ပြီးမြို့သိမ်းစကန်တိုင်းတိုက်ပွဲဆင်နွှဲခဲ့ရာမေ20ရက်ဒီနေ့မှာကြည်ခါမြို့ကိုအလုံးစုံသိမ်းပိုက်ထိချုပ်ထားနိုင်ပြီးတွန်းဆန်မြို့မှာတော့တိုက်ပွဲဆက်လက်ပြင်းထန်နေဆဲဖြစ်တယ်လို့ချင်းမျိုးသားတပ်ဦးစီယန်နဲ့ပြောရေးဆိုခွင့်ရှိသူစလိုင်းထက်နေက MFP ကိုပြောပါတယ်တွန်းဆန်မြို့သိမ်းစကန်တိုင်းတိုက်ပွဲမှာရဲစခန်းနဲ့တပ်စခန်းတွေကိုဒေါ်လိုင်းအင်အားစုတွေကသိမ်းပိုက်ထားပြီးဖြစ်ပေမဲ့အဲ့ဒီစခန်းတွေကနေထွက်ပြေးတဲ့စစ်အုပ်စုကမြို့ပေါ်ကနေရာတချို့မှာခိုးအောင်နေပြီးလေကြောင်းပြည့်အကူအညီယူကမြို့ထဲကနေဆက်လက်ခုခံနေလို့တိုက်ပွဲဆက်ဖြစ်နေကနေမြေရှင်းလင်းနေဆဲလို့ဆိုပါတယ်မေ15ရက်ကနေဒီနေ့ထိ9ရက်ကြာတိုက်ပွဲဖြစ်ပွားခဲ့တဲ့တွန်းဆန်မြို့နယ်ကြည်ခါမြို့စခန်းတိုင်းတိုက်ပွဲတွေအတွင်းစုပ်စုအလောင်းနဲ့စုပ်စုလျောက်ကန်ချင်းလင်းတကိုင်အဖွဲတစ်ဖွဲဖြစ်တဲ့ဇာအဖွဲကအလောင်းတွေစုစုပေါင်းအလောင်း10လောင်းကျော်ရရှိပြီး၃ရောက်မိထားတယ်လို့စီအန်နဲ့ပြန်ကြားရေးတာဝန်ခံဆလိုင်းထစ်နီကပြောပါတယ်ကြည်ခါနဲ့တွန်းဆန်ရဲ့စကောင်စီတပ်စခန်းဟိုကျွန်တော်တို့ဒီလဆင်းလာလေးကနေဒီနေ့အဖြစ်ပေါ့အဲ့ဒါစကန်တိန်ဟုတ်တယ်စစ်စင်ရတဲ့ခုပေါ်ဆောင်တာပေါ့အဲ့ဒီမှာဒီခါကတော့အားလုံးကျွန်တော်တို့ရဲ့ထင်းချုံကုန်းအောင်မှာလုံလုံရောက်သွားတယ်တွန်းဆန်ကတော့ကျွန်တော်တို့ရေစခန်းနဲ့တပ်စခန်းစခန်းတွေကိုကျွန်တော်တို့ရရှိပြီးဖြစ်ပေမဲ့သူတို့အဲ့ဒီစခန်းကထုတ်ပြီးတော့မြုပ်သေးမှာသူတို့ကလုံခြုံတဲ့နေရာမှာသူတို့ပြန်ပြီးတော့ခုန်နေတယ်အဲ့ဒါကြောင့်အဲ့ဒါကိုလည်းကျွန်တော်တို့နေနေရှင်းနေရတဲ့အခုလုံနေတယ်ဘုံဘူးအစင်းနဲ့ဟိုသူအောက်ကဘုံအစင်းရှေ့ဘုံဘူးအစင်းကတော့သူ့ရေဘုံတရားနဲ့ဟိုသူတို့ထူပြေးသွားတယ်လို့ကျွန်တော်တို့သိရတယ်ပေါ့ခုဘုံကြီးတယောက်ကဒီမှာဦးဆောင်တယ်လို့သိရတယ်ဟုတ်ကဲ့ချက်ချောင်းရင်းတုတ်ကတိုက်ပွဲကံသူတို့အဲ့ဒီကြီးခါဖက်ကိုခဏလေးတဲ့တောက်ပြီးတဲဆောင်သွားတယ်လို့ကျွန်တော်သိရတယ်ပြီးတော့သူနေထဲမှာစစ်ဆေးရတော့အဲ့ဒီမှာတိုက်ပွဲကတော့အဲ့ဒီမှာတဲ့ပေးပါတယ်ပေါ့အဲ့ဒီအထိပဲရှိသေးတယ်ပေါ့
ကျွန်တော်တို့ထက်ကပေါ့နော်လေကျောင်းနဲ့တက်ခိုင်းခုကိုဘုံချေနေတာအေးအင်းတော့အိုင်ပါအဲ့ဒါလို့ကျေတော့လေအိမ်မှာစလုံးနှလုံးနောက်ကလို့အပြစ်စီရတော့နေတယ်ဒါမဲ့သူက MI35 နဲ့ဟိုလည်းနေချင်းနဲ့ပြစ်တာမျိုးဆိုတော့လေညရမပြစ်နေပြစ်စီတယ်နဲ့အဲ့ဒါလို့အားလုံးကအပေါက်ဒီပါတယ်လေတော့အများကြီးဖြစ်နိုင်တယ်ဘယ်လိုပြောစိတ်တိုင်းချမ်းနဲ့ဘယ်လိုရပြေချတော့မသိဘူးဒါလည်းသူကတော့တိုက်ကိုဖြစ်ချင်းကိုသူကအားလုံးကစူပေးရှောင်းတယ်အနေထားရှိတယ်ဒီဒီအထူးတော့ဒီအထူးတော့ကျွန်တော်တို့မသိရသေးဘူးခင်ဗျာကဲဒါကတော့ချင်းပြည်နယ်ချစ်ခါမြို့အကြောင်းပေါ့နော်တောင်းလိုင်းဖွဲ့တာတိမ့်ထားလိုက်ပြီပေါ့နော်တချို့နေရာမှာတော့ဒီမြို့ရဲတနေရာမှာတော့တချို့ရဲစစ်သားတွေရှိသေးတယ်ပေါ့နော်အဲ့တော့ဟုတ်ကဲ့ဒါကတော့ချင်းပြည်နယ်အကြောင်းလေးပဲဖြစ်ပါတယ်နော်ဟုတ်ကဲ့ချင်းပြည်နယ်အကြောင်းပြီးသွားတဲ့အခါမှာကျွန်တော်တို့ဒီကြော်ဆိုးဦးပြောထားတဲ့ဆလင်းမြို့ကြားရမယ်ဆိုတဲ့အကြောင်းလေးချက်လောက်ကြည့်လာနော်တားတဲ့မြို့တစ်မြို့ဖြစ်ပါတယ်တော်တော်လေးကိုလှတယ်ပြီးရင်ကျွန်တော်တို့ဒီမြို့မှာတကယ်အရင်တော့ကဒီရှီအောင်ဇီဒီဘရိုးတွေလည်းများစွာရှိတယ်ပြီးသွားရင်လည်းပဲဒါဆလင်းမြို့ရဲ့ကန်ကြီးပေါ့ဗျာဆလင်းမြို့ရဲ့ကန်ကြီးကလည်းတော်တော်ကိုလှပါတယ်ဗျာတော်တော်ကိုလှပါတယ်ဟိုဆလင်းမြို့ကတော့တကယ်ကိုတော်တော်ကိုလှတဲ့မြို့ပဲဗျာဟိုရှီအောင်ရည်ကြီးမှုတွေပြည်နေတဲ့မြို့ပြီးသွားရင်ကျွန်တော်တို့ဆလင်းမျိုးရဲ့ကံကြီးပေါ့ဗျာသူကံတော်ကြီးလည်းခေါ်တော့ဗောအဲ့ဒီကံကြီးအလှကလည်းတော်တော်လေးကိုလှတယ်အဲ့တော့ရပ်ဖူးတဲ့သူတိုင်းသိကြပါလိမ့်မယ်ဆလင်းမျိုးကိုအဲ့တော့ဆလင်းမျိုးသူမျိုးသားတွေလည်းဒါကိုမျိုးမပြည့်စုံဘူးကိုဒေတာမပြည့်စုံဘူးအကောင်ဝင်ဖို့တော့လိုပါလိမ့်ဗျာအကောင်ဝင်နိုင်ဖို့လိုတာပေါ့ဗျာအဲ့တော့လက်ရှိဒီဆလင်းမျိုးရဲ့အခြေအနေကိုတင်ပြမယ်ဆိုရင်ပြီးခဲ့တဲ့မေလ18ရက်နေ့မနက်ပိုင်းကဆလင်းမျိုးလင်းစင်တိုက်နယ်မှာရှိတဲ့ရဲစခန်းကိုပြည်သူတွေကအင်အားလုံးကြီးနဲ့ဝန်တိုက်ပါတယ်အဲ့ဒီအခြေအနေမှာကျွန်တော်လင်းစင်ကဆလင်းမျိုးရဲ့ဆယ်ပိုင်ခန့်အကွာမှာတရှိပါတယ်တနည်းအားဖြင့်ကျွန်တော်တို့ဆလင်း6ရဲ့ဘေးမှာတရှိပါတယ်အဲ့တော့အဲ့ဒီတိုက်ပွဲမှာဆိုရင်ကျွန်တော်တို့ PDF တွေကအင်အားတော်များတယ်ဝင်တိုက်ပါတယ်နောက်ပိုင်းမှာဆိုရင်ဒါတစ်ဖက်ကရဲတပ်ဖွဲ့ဝင်တွေအမှရှိတဲ့တပ်မတော်သားတွေရဲ့စောင်းချက်တွေကြောင့်စကမ်းမကြခဲ့ပါဘူးစကမ်းမကြခဲ့တယ်လို့ပဲရဲတပ်ဖွဲ့ဝင်တွေထိခိုက်ဒဏ်ရာရရှိမှုတော့မရှိပါဘူးအဲ့တော့ဒါကကျွန်တော်တို့ဆလင်းမျိုးရဲ့ဆယ်ပိုင်ခန့်အကွာထိကြောက်လာတယ်လှုပ်ရှားနေတဲ့အခြေအနေပါထို့တူပါပဲဒီလင်းစင်းတိုက်တယ်ပေါ့လင်းစင်းတိုက်တယ်လင်းစင်းချွေရတဲ့အခြေအနေကိုတင်ပြမယ်ဆိုရင်ဒီလင်းစင်းချွေရကဆလင်းချောင်းရဲ့ဘေးမှာတရှိတယ်အဲ့ဒီဆလင်းချောင်းကိုဖြတ်ပြီးတော့ဆလင်းချောင်းကိုဖြတ်ပြီးတော့ဒီလင်းစင်းကျွေးရမှာရှိတဲ့စိုက်ပျိုးရေးပေါ့စိုက်ပျိုးရေးတော့ဆယ်လောက်ထားတယ်ဆယ်ရတယ်ပြန်ဖြတ်ပေးတယ်အဲ့မှာကျွန်တော်တို့ရေစဘာလေးဆက်လို့ရတယ်ယာတိမျိုးရေးစိုက်ပျိုးရေးလုပ်ငန်းလုပ်လို့ရတယ်အနေထားဖြစ်တယ်အဲ့ဒီရွာကရခင်ကကျွန်တော်တို့အထက်ကအကြောင်းရှိတယ်စားတိုင်းရှိတယ်ပြီးတော့ကျွန်တော်တိုက်နယ်စေုံတွေရှိတယ်တော်တော်လေးကိုကျွန်တော်တို့စီပင်တာခဲ့တဲ့နေရာဖြစ်ပါတယ်တို့တော်လည်းပဲကျွန်တော်တို့ပီရီယတ်တွေကြောင့်ဒေသခံပြည်သူတွေရွှေ့ပြောင်းရတယ်ဘေးလွတ်ရပြေးရတယ်ကဲနော်ပေါက်ကရပြောမှာကဲဒါကတော့ကြော်ဆိုးရဲ့ဗီဒီယိုဖြစ်ပါတယ်နော်ဆလင်းမျိုးကိုကြားရမယ်ဆိုတဲ့ပုံစံမှာတော့သူပြောထားဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြော်မျိုးရဲ့ဗီဒီယိုတစ်ချက်သွားကြည့်လာအောင်နော်အဲ့ဒီမှာသူပြောထားလဲဆိုတော့ဒီဘင်္ဂလားဒေ့ရဲ့ပတ်သက်ပြီးသူပြောထားတာရှိပါတယ်နော်အဲ့တော့ဘင်္ဂလားဒေ့ရဲ့သူတို့စစ်တပ်နဲ့ပေါင်းနေဆိုတာကဗီဒီယိုဖိုင်လေးအများကြီးရှိပြီးသားပါနော်ဒါပေမဲ့ဒီမှာတော့သူကတော့လုံးဝဗောလီဘောပုံနေအောင်နော်သူတို့နဲ့မဆိုင်ဘူးဆိုတဲ့ပုံစံနဲ့ပါနော်အဲ့တော့သူရဲ့အခြေအနေတွေတစ်ချက်လောက်သွားမှ reaction လုပ်ကြည့်လာနော်ဖြစ်လိမ့်မယ်အေးနဲ့ဘင်္ဂလားဖြစ်တဲ့ကိစ္စဘင်္ဂလားအေးဘက်ကတော့အသေးတန်ထပြီးတော့ညင်းနေတာတော့တွေ့တယ်အသေးတန်ညင်းနေတယ်ဒါပေမဲ့အေးဘလိုပဲညင်းညင်းကျွန်တော်တို့နားလေရမှာတခုကဒီဘင်္ဂလားဘက်ကဘင်္ဂလားရဲ့တကြောက်လှရှာသူတွေဖြစ်တဲ့ဟိုရိုနီဆန်းလွင်ပေါ့နော်နေဆန်းလွင်နေဆန်းလွင်တို့အုပ်စုကသူကတေချာကိုရေးထားတယ်နေဆန်းလွင်ဆိုသူ Facebook မှာတေချာရေးထားတယ်တေချာကိုရေးထားတယ်ဘလိုရေးလဲဆိုတော့သူရေးတာကိုကျွန်တော်ဖတ်ပြတာနော်ဆိုတော့သူကဘာလဲဆိုတော့နေလေပိုင်းမှာတဲ့စကစလီရင်တွေကဘုန်းနဲ့ကျဲတယ် Ranger အစုအချို့ဆိုဘင်္ဂလားပေါ့ sorry ဘင်္ဂလားချို့တေဆုံးတန်ရရတယ်တဲ့နော်ညနေပိုင်းမှာတော့အေကဘင်္ဂလီခိုလုံနေတဲ့ကြောင်းကိုအာလက်နက်ကြီးနဲ့ပြစ်တယ်ဒရုန်းပုံးနဲ့ပြစ်တယ်ဘင်္ဂလီအနည်းဆုံး10ယောက်ကျော်တည်တယ်တဲ့50မကတန်းရရတယ်တဲ့ဒါဟိုကရိုနီနေဆန်းလုံကြီးတဲ့နေဆန်းလုံကြီးတဲ့ဟာကိုဖတ်ပြတယ်နော်အဲ့တော့18ရက်နေ့မှာဖြစ်တဲ့ဖြစ်စဉ်ပြောပါနော်သူကတက်ကလေးနဲ့ဘုံကျဲတယ်ဘင်္ဂလီချုပ်တည်တယ်ညနေပိုင်းကျအေကဘင်္ဂလီခိုလုံနဲ့ကြောင်းကိုလက်နက်ကြီးနဲ့ပြစ်တယ်ဒရုန်းပုံးနဲ့ပြစ်တယ်အဲ့တော့ဘင်္ဂလီအများပြားအဲ့မှာခင်ကနဲ့တော်တော်များများကိုဖော်ပြတယ်10ယောက်ကျော်တည်တယ်50မကတန်းရရဆိုဖော်ပြတယ်တက်ကလုံးလို့ကိစ္စမှာတည်တဲ့ကင်းကနသူမဖော်ပြနိုင်ဘူးပေါ့နော်ဒါပေမဲ့9:00 ခွဲအချိန်မှာတော့မြို့ထဲကိုအေးအေးလေးဝင်နေတဲ့ဘင်္ဂလီတွေကိုအိမ်ကနေမထွက်ရင်မီးထဲမှာမီးလောင်ပြင်ထဲမှာတည်သွားမယ်လို့ပြောတယ်တဲ့ပြီးတာနဲ့အိမ်တွေကိုမီးရှို့တယ်တမျိုးလုံးမှာအိမ်နေနေလေးပဲကျန်တယ်တဲ့နော်စစ်သားတွေကမြို့ပေါ်ထွက်သွားတာ3ရက်လောက်ရှိပြီတဲ့မေလ14ရက်နေ့လောက်ကလေးထွက်သွားကြတာတဲ့မြို့မှာစစ်တပ်က18ရက်နေ့လေးမှာလေးနဲ့ဘုံကျတာကလွဲပြီးဘာတိုက်ပွဲမှမရှိဘူးတဲ့ပြီးတော့အဲ့မှာကြံခဲ့တာကြံခဲ့တဲ့အိမ်တွေကိုတဲ့ကြံခဲ့တဲ့အိမ်တွေ17ရက်နေမှာကြံခဲ့တဲ့အိမ်တွေကိုအိမ်ပိုင်ရှင်တွေပြန်ဝင်နေပေမဲ့အေကအဲ့ဒီလူတွေကိုအိမ်တွေကဆွတ်ထုတ်ပြီးတော့မောင်းထုတ်ပြီးတော့မီးရှို့ရတယ်ဆိုတော့ဒါကနေဆန်းလွင်ကိုကိုယ်တိုင်တင်ထားတာနေဆန်းလွင်လို့ဆိုတာတစ်ချိန်တော့အေနဲ့
เออบาลูญาลุยล่ะวีลาวีลาวาลานี่ใจเนี่ยนอกจากตรุไม่เตะจ๋าแล้วบ่โหตี้ยัดตะละเบงลีกัดมาตรุเอเยกุดไลเนี่ยตุ๊จาปูเลยだแม้ตรุอะสมบีเฮ้อุจะมาเลยสมบีเฮ้อะคามาเนาะสมตรุชิงๆเนี่ยกวยดาบ่เนาะกวยพี่แล้วเนาะซ้อมมาอะกูดิโลผิดละไอ้คาเอเยตุ๊ยัดดิโหนี่ซ้อมเนี่ยทุบบ่ยีตาบ่ทุบบ่ยีตาได้คาจ้ะรอกูละตะมะกามามีจียงบ่รู้ว่าซะอ่าผิดละอยู่เนาะอตันนี่ถั่วละบ่เนาะบลูอตันนี่ถั่วละเลยสร
ပင်လီရဲ့အိမ်တွေကိုအေကမီးရှို့ဖျက်ဆီးပြီးတယ်ပင်လီအများပြအုံလုံးတည်တယ်တော်တော်များတည်တယ်စစ်တပ်ကလုတာနည်းနည်းပေါ့ဗျာအေလုတာတော်တော်များတယ်သူတို့ပြောပုံရဆိုတော့ဒါတော်တော်များတယ်တည်ကုန်တယ်အများပြတည်တယ်အဲ့လိုတည်ပြီးတဲ့နောက်တည်ပြီးတဲ့နောက်မှာတော့ဒါဟိုဘာလို့ကကုလသမဂ္ဂကတော့ဘာလို့ထပြီးအတန်ထွက်လာတယ်နော်အတန်ထွက်လာတယ်ဆိုတော့ကုလသမဂ္ဂရဲ့ဒီမဟာမင်းကြီးပေါ့နော်မဟာမင်းကြီးကကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးဖြစ်တဲ့ဗော်ဂါတပ်ဆိုတဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်ကမနေ့ကသူပြောတယ်ဘာပြောလဲဆိုတော့ဒီထောင်တောင်ထောင်ချီတဲ့ဟိုဘင်္ဂလီတွေပေါ့အရသားတွေအဲ့ဒါတွေကိုနေရာရွှေ့ပြောင်းရမယ်လားရှိတယ်ပြီးလို့ရှိရင်ဒီအကျန်းဖက်မှုတွေပေါ်မှာသူတို့စိုးရိမ်တယ်အဲသူစိုးရိမ်နေပေါ့ဗျာစိုးရိမ်နေပေါ့ဒီဟာတွေကဒီလိုရက်တွေကသူတို့စိုးရိမ်မိတယ်သူပြင်အေးရဲ့ဒီလိုရက်ကိုမလုပ်ဖို့အေးဒီလိုရက်ကိုမကျွလွန်ဖို့မြစ်တာရဲ့ခံတယ်ပြီးရင်စစ်တပ်ကိုလည်းထည့်ပြောတယ်ပေါ့စစ်တပ်နဲ့ဘင်္ဂလီအနေနဲ့အစစ်တပ်နဲ့အေးအနေနဲ့အဲအဲ့ဒီနယ်မြေမှာတိုက်ပွဲတွေကြကြဖို့ဘင်္ဂလီပေါ်မှာမကျွလွန်ကြဘူးခဲတော့အနေနဲ့ယူရီစဉ်းစားကြည့်တာချက်လို့စဉ်းစားကြည့်ပါစစ်တပ်ကိုလည်းသူစိတ်ဝင်စားဘူးအေးကိုလည်းသူစိတ်ဝင်စားဘူးသိကြမိလားဘင်္ဂလီတွေအကြောင်းကိုသူစိတ်ဝင်စားဒါတော့အမှန်ပဲကျွန်တော်ခဏခဏပြောဦးတယ်မကြာခဏလည်းပြောဦးတယ်ကုလသမဂ္ဂဟာဘာအဖွဲ့အစည်းလို့ဆိုအလှခံစားတဲ့အဖွဲ့အစည်းနောက်ခံအလှခံပေးတဲ့အလှငွေထည့်ပေးနေတဲ့နိုင်ငံသဘောအလိုဓာတ်အတိုင်းပဲသူတို့အတန်းထွက်တာများတယ်အသုံးချတာသူတို့အသုံးချတာနော်ဟောအေးကလူတွေလိုက်ကယ်ရတာနော်တကယ်လို့မြန်မာကဘီလီယံချီပုံထွက်လာရင်တော့မြန်မာနိုင်ငံနဲ့ပတ်သက်ပုံစံပြောင်းတော့မဟုတ်ဘူးသို့တော်လည်းဒါတော့နမူနာပြပြတာပါနော်သို့တော့ပြန်ကြတာသူတို့ကပတ်စံထည့်ပေးတဲ့နိုင်ငံရဲ့သဘောထားပေါ်မှာလိုက်ပြီးပေါ့ဗျာအဲ့တော့အခုသူဒီဘင်္ဂလီအရေးကိုအားရပါရဘင်္ဂလီကိတ်ဒီအေအေနဲ့တက်နေတိုက်တဲ့ကိစ္စကိုတက်နေတိုက်လို့ရခိုင်တိုင်းသားတွေတီတုံးကစစ်သားတွေတီတုံးကတက်မတော်သားတွေမိသားစုတွေတီတုံးကဒီကုလသမဂ္ဂဘာသာမှမထွက်ခဲ့ဘူးတော့ပြန်ကြည့်မှတ်တမ်းတွေပြန်ကြည့်ပါသတင်းတွေပြန်ကြည့်ပါရခိုင်ပြည်နယ်မှာတိုက်ပွဲတွေအေအေနဲ့တက်မတော်နဲ့တိုက်ပွဲကြီးကြီးဖြစ်တယ်ဖြစ်တဲ့အချိန်မှာရခိုင်တွေလည်းတီတယ်နောက်တစ်ခါဒီတက်မတော်သားတွေမိသားစုတွေအများပြတီတယ်ဒါပေမဲ့ဘင်းကုလသမဂ္ဂကဘာတမ်းမှမထုတ်ဘာတမ်းမှမထုတ်နောက်ကရှမ်းမြောက်မှာအကြီးအကျယ်တိုက်ပွဲတွေဖြစ်တယ်ပြည်သူလူအရသားတွေအများပြတ်တည်တယ်ဘာတမ်းမှမထုတ်ဘူးကုလသမဂ္ဂခင်ဗျားရခိုင်ဟိုကရင်ပြည်နယ်တို့ကယားပြည်နယ်တို့မှာတိုက်ပွဲအကြီးအကျယ်ဖြစ်တယ်ကုလသမဂ္ဂဘာတမ်းမှမထုတ်ဒါပေမဲ့ဘင်္ဂလီတွေအခုအေနဲ့တက်နေချာမှာညက်ပြီးတော့ဘင်္ဂလီတွေအများပြတ်တည်တယ်စပြီးအတန်းထွက်လာပြီဆိုတော့ခင်ဗျားတို့အနေနဲ့ကုလသမဂ္ဂကိုဘယ်လိုတတ်မှတ်ကြမှာခင်ဗျားပြည်သူလူတို့ဘယ်လိုတတ်မှတ်ကြမှာခင်ဗျားပြည်သူလူတို့ရဲ့အတွေ့အကြုံမှာခင်ဗျားဘယ်လိုတတ်မှတ်ကြမှာတိုက်တော်တတ်မှတ်တော့ကျွန်တော်ရိုးရိုးလေးပဲအချက်လက်တွေပြောတာအခုကျွန်တော်ပြောတဲ့အချက်လက်ကလီဆယ်ပြီးပြောသလားအချက်လက်တွေကိုအခြေခံပြောသလားတကယ်ဖြစ်ခဲ့တဲ့ဟာတွေကိုကျွန်တော်ချုပ်ပြောသလားခင်ဗျားတို့စဉ်းစားလို့ရတယ်ခင်ဗျားတို့ကလည်းအုံလို့ရှိတယ်ခင်ဗျားတို့ကလည်းအတွေ့အခေါ်ရှိတယ်ခင်ဗျားတို့ကလည်းတည်င်းတွေဖတ်တိုင်းနဲ့ဖတ်နိုင်တဲ့စာတက်ပေးတတ်တွေဖြစ်တယ်စာမတက်ပေးတဲ့စာမဖတ်ပေးတဲ့ဖတ်တွေမဟုတ်ဘူးစာတက်ပေးတဲ့စာဖတ်ပေးဖတ်တွေဆိုရင်ခင်ဗျားတို့ကောင်းကောင်းသိတယ်အဲ့ဒီကျွန်တော်ပြောတဲ့အချက်လက်တွေဟုတ်မဟုတ်ပြန်ကြည့်လိုက်ဘာသမ်းမှမထွက်ခဲ့တဲ့ကုလသမဂ္ဂဘင်္ဂလီတွေလည်းထိခဲ့လေနေတာနဲ့နာရောချက်ချင်းဆိုတော့အတန်ထွက်လာထွက်လာပြီးတော့စစ်တက်ကိုရောအေအေကိုရောသူကမင်းတို့တွေကြကြတော့မင်းတို့မလုပ်သင့်ပါညာဘင်္ဂလီတွေမှာမနိုင်မနိုင်စစ်သူမနိုင်ချင်ဘူးဆိုတော့အဲ့မှာအရောင်ချီချင်းအဖြစ်ကလေးအဖြစ်ရထွက်သွားပြီ။သူဒီရခိုင်နေတည်းလက်စိတ်ဝင်သားဘူး၊ဗမာနေတည်းလက်စိတ်ဝင်သားဘူး၊ကရင်နေတည်းလက်စိတ်ဝင်သားဘူး၊ကယားနေတည်းလက်စိတ်ဝင်သားဘူး၊ကချင်နေတည်းလက်စိတ်ဝင်သားဘူး၊ဘသူနေတည်းလက်စိတ်ဝင်သားဘူး၊ဘင်္ဂလီနေတည်းရင်တော့တို့စိတ်ဝင်သားတယ်။ဘင်္ဂလီနေတည်းတို့စိတ်ဝင်သားတယ်။ရှင်းရှင်းလေးပဲ။အဲ့ကလေးကကျွန်တော်တို့နိုင်ငံကရှိတဲ့ကြံတဲ့မြန်မာနိုင်ငံသားအားလုံးတန်း90ကျော်သောမြန်မာနိုင်ငံသားအားလုံးရဲ့ဘဝဟာကုလသမဂ္ဂလူအပါဝင်သူ့ရဲ့နောက်ခံ background ကတောင့်ထားပြီးတဲ့အဖွဲ့အစည်းတွေရဲ့မျက်လုံးထဲမှာမြန်မာနိုင်ငံသားတန်း90ကျော်ဟာတန်း90ကျော်ကလူတွေမဟုတ်တော့တဲ့အတိုင်းပဲ။အဲဘင်္ဂလီတွေမှသာလူဖြစ်ပြီးတော့တန်း90ကျော်ရဲ့ဘဝလူမဟုတ်ဘူး။သူတို့အမြင်မှာအဲ့လိုဖြစ်တယ်။အာသူတို့ပဲပြောတယ်နော်။တကယ်ဆိုရင်တုံးချလဲသူတို့ပဲနော်။ဒီဘင်္ဂလီတွေတုံးချနေတာမှာစစ်တပ်ထဲမှာသူတို့ပဲခေါ်ပြီးမှစစ်တိုက်ခိုင်းနေတာနော်။ဒါတော့စဉ်းစားလာကြည့်။အဲ့ဒါကျွန်တော်ကတော့ရှင်းရှင်းလေးပဲဒီဖြစ်စဉ်ကနေပြီးတော့မြန်မာတွေသင်္ကန်းသာယူတင်တယ်လို့ကျွန်တော်ပြောချင်တယ်။သင်္ကန်းသာယူတင်တယ်။အေးအေးရောစစ်တပ်ကောနှစ်ဖက်စလုံးသင်္ကန်းသာယူကြဖို့လိုရတယ်။မြန်မာတွေသင်္ကန်းသာယူရတဲ့အဲ့ဒီဘင်္ဂလီတွေသင်္ကန်းသာယူရမှာနော်။ဘယ်သူနဲ့တော့ပေါင်းနေလဲ။လူမားနဲ့ပေါင်းနေစင်တော့မားတဲ့ဘက်မှာရဲရင်တော့မားတဲ့လူဖြစ်မှာပဲနော်။ရှင်းရှင်းလေးပဲဒါအိုသင်္ကန်းသာမယူရင်ဘင်္ဂလီတွေကတစ်ချိန်မှာကျွန်တော်တို့ကိုတန်နိုင်ငံလုံးလွှမ်းခြုံသွားလိမ့်မယ်။အကြီးအကျယ်ဒုက္ခပေးလိမ့်မယ်။ဒါအိုသင်္ကန်းသာမယူရင်ဒါပဲနဲ့အချင်းချင်းခွတ်ကြစောကြလောကြတက်ကြဖြတ်ကြ။အေးကလည်းဒီဘက်ကဟိုဗမာတိုင်းသားတွေဆိုရင်မရဘူးတတ်မှဖြတ်မယ်။ဘင်္ဂလီကြသူမပြောရတော့။အေးကဗမာတိုင်းသားတွေကြရင်တတ်မှဖြတ်မယ်။ဒါအေးလက်နက်ကိုင်အဖွဲ့ရနော်။ဗမာတိုင်းသားတွေကြရင်တတ်မှဖြတ်မယ်။စစ်သားဆိုတတ်မှဖြတ်မယ်။ရဲရဲရှိဆိုတတ်မှဖြတ်မယ်။စိုးရွားဝင်တဲ့ဆိုတတ်မှဖြတ်မယ်။အဲဘင်္ဂလီကြသူလုံးဝမလုပ်ရဘူး။ဘင်္ဂလီကထိတော့မထိရဘူး။ဘာလို့လဲဆိုဘင်္ဂလီကကြတော့ကမ္ဘာ issue hot issue တွေမှာပါနေပြီ။ကမ္ဘာနိုင်ငံအသီးသီးကပတ်စံပုံပေးထားတဲ့ issue ဖြစ်တဲ့အခါအေးကမထိရတော့။ဒါမဲ့မထိရတဲ့ကြားထဲတော့အောက်ချီကမူယူရန်ကားပြီးဆွတ်လို့တာ။
we see you two little solo, Hong Kong, Yoya, come here. ทุกอย่างเนี่ยทุกอย่างเนี่ยเราตู้ว่าดิทุกอย่างเปลี่ยวเนี่ยพี่อ่าเอาฉิสิตาดิเอาฉิเอตาดิเนี่ยอ่าสวดเสร็จพี่ไม่ลงจ๋าอูสรุปตู้กูเนี่ยทุกอย่างเนี่ยตู้เฟซมาตู้กูอ่ะกูเนี่ยซอรี่ฟิซตู้ตะมันตู้ยีเนี่ยพี่ตู้เมสเสจดิเปี้ยเนี่ยพี่ตู้จะให้เอนั่นน่ะไก่พอดิเปี้ยเนี่ยพี่มึงรู้สึกมันลงเลยสรุปเมสเสจเปี้ยเนี่ยพี่เนาะตั้วผัดจิโหลโดชิสกาโหชอบเปียวว่าสรุปลูลูเวลูลูตู้โหลยีเปียวให้
ပြီးရင်ဂျင်းကထည့်သေးတယ်ဗောနော်အေးလောက်တယ်မှာじゃဆိုတော့အေးကဟိုမှာတကယ်တော့ဘင်္ဂလီတူကဲနေရတာနော်မနေဘူးဘယ်စုံလုံးနေမလို့မူယူပြီးစုံလုံးနေအခုသေးကုန်ငါတို့ကိုတော့ခေါက်ရုံပဲတွားပြီးစုံလုံးနေဆိုတော့ဘင်္ဂလီနဲ့ပတ်သက်စုံလုံးနေဆိုတော့တားတာဒါပဲသူ့စာရဲ့ဘုံအချုပ်ပါတွားဖတ်ကြည့်အဲ့တော့ထွန်းမြနေတော့သူ့လူတွေရဲ့လက်လွန်ချင်လို့လောက်တာတွေသူသိသွားတယ်ပြောချင်တာအဲ့တော့သူတို့ကြောက်တယ်ဘင်္ဂလီတူအေးကြောက်တာမှာတုံညောင်ကြောက်တာခင်ဗျာအေးထွန်းမြနေရင်တော့ညှို့ထောင်းအောင်အုပ်စုတွေဘင်္ဂလီနဲ့ပတ်သက်တားကြောက်တာစစ်တပ်ကတော့သူတို့မကြောက်ဘူးနော်ဘင်္ဂလီတို့ကြတားကြောက်တာဘင်္ဂလီတွေကိုကြတော့အာတို့ရဲ့ဒီဘာလို့ဆိုဟိုပထွေးတွေကြာနေပဲတခါလေမလီချစ်ပြနေအောက်ချေရရခိုင်အေးအေးလက်နက်ကင်ဖွဲ့တွေအောက်ချေရအေးလက်နက်ကင်ဖွဲ့တွေကဟိုလက်တရမ်းခဲ့တာကမူးရှုလို့ရှောက်လို့ခဲ့တဲ့ကိစ္စကိုအသက်တန်ပြန်ဖုံးမှုအတွက်ကိုအာဘင်္ဂလီတို့ချစ်ပြနေတယ်မြန်မာနိုင်ငံသားကသွေးချင်းညီကိုချင်းကြတော့တို့ကတတ်ဖို့ဖြတ်ဖို့ဝင်မလို့ပဲဘာမှမတူတဲ့ခြံစည်းရုပ်ခုံကျော်ပြီးဝင်ချလာတဲ့ဘင်္ဂလီတို့ကြတော့တခါလေဟိုတို့ပထွေးကြာနေလူလေးလက်တိမတာတကုံများဘင်္ဂလီသူမဲ့ဘင်္ဂလီတို့ကြကြောက်တာမှာတုံညောင်ကြောက်တာတေချာသွားတယ်ဒီဖြစ်စဉ်เนี่ยအကုန်လုံးဖြေထားတယ်ထွန်းမြနိုင်နေတော်တော်ညှို့ထုံညှို့ထုံအောင်လို့อ่ะအေးအေးကို sorry ဘင်္ဂလီကိုတအားကြောက်တယ်ဆိုအကြောက်ကြောက်တာမှာပတ်ပတ်ဆက်ဆက်ကြောက်နေပြီဆိုတာသူတို့တုံတုံလုံးလုံးကိုကြောက်နေပြီးတော့လုံးဝကိုတခါလေဘင်္ဂလီနဲ့ပတ်သက်ပြီးတော့မောင်းတော့မှရှိတယ်ဘင်္ဂလီကတောင်းဆိုတယ်သူတို့အေးတွေကလာအနိုင်ကျင့်တာများနေပြီသူတို့တခုခုတော့ပြန်လုပ်ချင်တယ်လို့သူတို့တောင်းဆိုကြတယ်ဘင်္ဂလီကတောင်းဆိုတယ်အဲ့တောင်းဆိုမှုနဲ့ပတ်သက်ရင်ဘိုးဘက်ကနေဆန်းလွင်လို့ထုံးခင်လို့အုပ်စုလေကောင်းကောင်းသိတယ်အောင်တင်လို့အုပ်စုလေကောင်းကောင်းသိတယ်သူတို့အောင်ကြုံလို့အုပ်စုကောင်းသိတယ်ဒါပေမဲ့မသိစစ်တပ်မို့လို့သူတို့ကလည်းမသိကြအောင်ဆောင်ပြလိုက်တာစစ်တပ်မို့လို့ဆိုတာစစ်တပ်ကိုတော့တောင်းဆိုတာဖြစ်တဲ့ခါကျတော့စစ်တပ်ကိုကောင်းတယ်လို့သူတို့ပြောရမှာခက်နေတဲ့ခါကျတော့စစ်တပ်ကိုအပြစ်ထိုင်တယ်မို့လို့သူတို့ပြင်နေပေမဲ့တကယ်တမ်းမြေမှာဘင်္ဂလီတောင်းဆိုနေတာစစ်တပ်ကိုငါတို့အကူအညီပေးငါတို့ပြန်ချမယ်ဒီအေအေကိုငါတို့ခံချမယ်ဆိုတော့ပုံမှန်မျိုးနဲ့ဟိုရွာတွေကတချို့ဒီနိုင်ငံမှာနှစ်ပေါင်းသက်သာနေလာတဲ့ဘင်္ဂလီရှိတယ်။ဟိုအဘိုးလက်ထက်ကလေးနေတယ်ဖေးလက်ထက်နေတယ်သားသမီးလက်ထက်နေတယ်မိလက်ထက်နေတယ်ဆိုတော့ဘင်္ဂလီကြတော့ငါတို့ခံချမယ်ငါတို့ရွာကိုဒီကောင်တွေလာလို့တော့မရဘူးငါတို့လည်းခံချမယ်ဆိုတော့ပြည်သူစစ်ရွာတွေဖွဲ့ချင်တဲ့ပုံမှန်မျိုးတောင်းဆိုခဲ့ကြတယ်ရှိတယ်လို့ကြားတယ်။အဲ့လိုလို့ကြားတယ်အဲကြောင့်မလို့စစ်တပ်ကတေးချာစစ်စစ်ပြီးမှအာဒီကောင်တွေကနိုင်ငံသားပြုတ်ခွေရသလားပြုတ်အဲ့မျိုးရှိတယ်အဲ့ပြုတ်ပဲမျိုးရှိတယ်နိုင်အဲ့ပြုတ်နိုင်ပေါ့နော်အဲ့လိုရှိတယ်ဆိုတော့အဲ့တွေပြုတ်တွေနိုင်တယ်ပေါ့ဒီအဲ့တွေပြုတ်တွေနိုင်စင်းနဲ့မပါရဲဆိုရင်ပြေးလို့ရသလားဆိုစဉ်းစားချက်နဲ့တို့ကခုနတေချာစစ်စစ်ပြီးတော့မှဟိုမင်းတို့စီတော့စစ်စစ်ပြေးလို့ရမင်းတို့ခုခံကိုယ်ပိုင်ခုခံပိုင်ခွင့်လေးပေးလိုက်တဘောမင်းတို့ကူညီပေးလိုက်တာလည်းရှိပြီးတော့ကျွန်တော်နားလည်သလားတော့စစ်တပ်ကသူ့တပ်ထဲကိုခေါ်ထည့်ရမလို့ကဲတော့အမပြောင်းညင်းနေပြီနော်ပြောင်းညင်းပြီအမမီးရှို့တဲ့ဗီဒီယိုဖိုင်နဲ့ဆက်တက်လာပြီသားနော်သူ့တပ်ထဲခေါ်မထည့်ဘူးဒါပေမဲ့သူဒီရွာတွေမှာစိတ်ချရတဲ့တစ္ဆာရှိတယ်လို့စိတ်ချရတယ်လို့ရှိရင်တော့သူတို့ရွာနဲ့သူတို့ကသူတို့ခုကံကာကွယ်ပိုင်ခွင့်အရာအေးဘင်္ဂလီတွေဝိတဲ့ဝိစားတွေကအစဒီစစ်တပ်ရဲ့ဝိစားနော်လက်နက်တောင်းဆိုရင်တော့စီစဉ်ပေးလိုက်ဒါပေမဲ့သူတို့လက်နက်နဲ့ပတ်သက်လို့ရှိရင်ဤဥပဒေဘာညာသင်တန်းတွေဤပညာတွေခုနလက်နက်ကိုအလွန်ကြုံအသုံးမပြုဘူးဆိုတာကြောတက်ကတော့သူကစီမင်းစည်းကမ်းတွေသုံးဖို့တက်ကတင်ပေးရတယ်ဒါလို့ပေးရတယ်ညွှန်ကြားပေးရတယ်သူလက်ညွှန်ပေးရတယ်မကမ်းတော့အဲ့လိုမလုပ်အောင်ဆက်လက်လုံပြောရတဲ့လက်ထဲမှာတနက်ရောက်လာသူကြောက်ဆက်တော့ဒါကြောင့်သူအဲ့ဒါပဲလုပ်တယ်အဲ့တော့ရခိုင်ပြည်နယ်နဲ့ပတ်သက်တနက်ပေးတာတော့ဝင်ခါတယ်နော်တနက်ပေးထားတယ်သူတို့ဘင်္ဂလီတွေလက်နက်တက်ဆင်ပါလေစစ်တပ်ကဘာဖြစ်ပါညာပြအကြီးကြီးလျှောက်ရေးကြရေးနေကြတယ်တကယ်တမ်းကြတော့တက်ကတက်ဆင်ပေးခြင်းမှာတော့ဆိုရင်ဘလို့တက်ဆင်ပေးခြင်းမှာလေဒါပေမဲ့နော်အဲ့လိုညင်းတာပြောင်းညင်းတာကြည့်အချိန်နေမှာအေအေကဒလူကြီးနှိမ့်ဆက်တာများတဲ့ခါဒီမှာတစ္ဆာကိုနိုင်ငံမှာနေပြီးတော့ဘယ်မှာကျွန်တော်တို့ကတော့ဘင်္ဂလားဒေ့ရှ်မနေဘူးကျွန်တော်တို့ဒီမှာပဲနေတော့မြန်မာမှာပဲကျွန်တော်တို့နိုင်ငံသားပြုခွင့်ရအောင်ကြိုးစားမယ်မျိုးဆက်လိုက်မယ်နေပြီးအေးစီတွေရောက်ရမယ်ဆိုတဲ့လူမျိုးတွေရှိတယ်အဲ့လိုလူမျိုးတွေကြတော့ယုံကြည်စိတ်ချရဲဆိုတာခါကြရင်ခဏပြောဟိုးနာဆာကလက်ထက်နာဆာကနာဒီနာဆာကပြောမလို့ဟိုးနာဆာကနေဆက်ကိုကင်ထားတဲ့ဖွဲ့တွေရှိတယ်လူကြီးခင်ကျွန်းလက်ထက်ကလုပ်ခဲ့တဲ့ဖွဲ့အဲ့ဖွဲ့လက်ထက်ကတည်းကဥသိသိဖြတ်သိမ်းလိုက်တဲ့ဖွဲ့အဲ့ဖွဲ့လက်ထက်ကတည်းကဘင်္ဂလီနဲ့ဒီဘက်ကဟိုတက်မတော်ကရရှိချာမှာသူတို့ချင်းချင်းချာမှာ interconnect ဆိုတာပြန်နေရှိတယ်အဲ့တော့သူတို့ချင်းချင်းရုံကြီးမှုတိစောက်ထားတာဆက်ရှိတယ်အဲ့ဒီအုပ်စုတွေနဲ့ပတ်သက်ရင်တော့တက်ကတော့ဒါဆက်ပြီးစကားပြောလို့ရာသေးဆိုစကားပြောထားတယ်အဲ့ဒါမလို့လိုအပ်တဲ့ကူကြီးပေးရင်ပေးတယ်ဒါပဲကျန်သားသူတို့မှာတက်ကသူတို့တက်ထဲကိုဆွတ်ခေါ်ထဲကိုတက်ကတော့အဲ့ဒါကြီးမလုပ်ရဲကဲနော်အမှသူတို့တက်ထဲမှာစစ်တက်ထဲမှာထိတ်မှာလက်လက်တွေပေးထားတယ်ဆိုတဲ့အကြောင်းကိုသူတို့ဓမ္မဝင်ခံထားတာနော်ပြောင်းလဲပြောင်းစားကောင်ပေးဦးတော့မလုပ်ဒါလည်းရှိတယ်ဘလို့ကြောင့်ဘင်္ဂလီခေါ်သွင်းတယ်လို့ဘာလို့ကြားလို့ဆိုတာတွေကခင်ဗျားဟိုဝါရဖြန့်ချီတာဖြစ်ပြီးတော့အေးအေးဘက်ကနေပြီးတော့ဖြန့်ခိုင်းတဲ့ဝါရတော့ဝါရဖြန့်ပြီးတာဖြစ်တယ်။ဘာကြီးရဆိုရင်ငါတို့မွေးစေဝါစားပြီးတိုက်ခဲ့တာမှန်ခဲ့ပါကငါတို့အေးတခုအေးတစ်ဖွဲ့လုံးအရှုံးကြီးရှုံးမှစီပြီးတော့တစ္ဆာဆိုပြီးစတိုက်ကြည့်ပါလား။တစ္ဆာကြီးတော့စတိုက်ကြည့်ပါလားခင်ဗျား။အဲဒါဆိုရင်လည်းဒီဘက်ကလည်းပြန်ပြီးမယ်။အေးစစ်တက်ကလူတွေလည်းဒီမွေးစေဝါမစားဘဲနဲ့စစ်တိုက်တယ်ဆိုရင်ဒီစစ်တိုက်တယ်ဆိုရင်ပေါ့နော်။အာစစ်တို့ဒီလိုမျိုးကြိမ်ခိုင်းကြည့်ပါလား။တို့လည်းကြိမ်ရဲပါလား။အခုမွေးစေဝါဖမ်းပြီးတော့မွေးစားစားယူမှပေါ့နော်။စခန်းထဲမှာဖမ်းပြီးတဲ့စစ်တိုက်လည်းမနေဘူးနော်။ဟုတ်ပါတော့ဘောပရောင်ညာတော့မှာခင်ဗျာခင်ဗျာအဲ့ဒီဘွေတွေကိုစားရဲဆိုမွေးစေးစားပြီးတိုက်လို့ဆိုကျွန်တော်ကကောင်းကောင်းသိရတယ်ဘာလို့ဒီအဲ့ဒီနေမျိုးမှာကျွန်တော်သတင်းချင်းမြစ်တွေအများကြီးရှိတယ်တိုက်တာမှာမွေးစေးစားတာမှာရဲဆက်ဆက်စေးစားပြီးချတာစေးစားပြီးတိုက်တာခင်ဗျာပလက်ဝတ်တိုက်ပွဲလိုမျိုးစေးစားပြီးဘလောက်တိုက်ခဲ့တာပလက်ဝတ်နော်ဘူးထရိုင်ဆိုစေးစားပြီးတိုက်ခဲ့တာ
ก็กองตีเลยจังหวะรู้ซีช่าเลยจังหวะยังกองอาขมยาไอ้ลูกชีเลยใครจะรู้ว่าที่กองตีเลยมุ้ยซีเนี่ยจะขายปีนี้มุ้ยซีปีนี้ปีนี้ปีนี้เอเลชั่นจังมุ้ยซีปีนี้ปีนี้ซึ่งเดี๋ยวมีออกมาแล้วมุ้ยซีพี่เอาลูกกูยาเลยเอาตัวเลี้ยงตัวโตลิ้งกูเจ้าเนาะไอ้ตัวโตลิ้งเจ้าเราปงเพี้ยนนี่จ้าเนาะไอ้ที่บอกว่าน้ำมันตัวจังหวะเจ้าเนี่ยเช็คก้าตัวน้าเรามากันอะไรอย่างเงี้ยว่าตัวว่าไอ้ลูกชีด้วยความมีสารเลือดใ
လေးပဲကြည်နေတော့ဘာလို့ဆိုသူဒီသူအခိုင်မှာယူရမယ့်နေရာမှာအခိုင်မှာယူထားပြီးတန်တဲ့နေရာကိုလက်လွတ်တယ်လွတ်ပြီးရင်သူအခိုင်မှာယူမယ့်နေရာယူပြီးတာနဲ့သူကမလုပ်လို့ဆိုနေမြီမှာထိန်းထားတယ်တချို့နေရာတွေထိန်းထားတယ်သူနဲ့လွတ်ပြီးတော့လဲဒါကြောင့်ကအေးလက်ထက်တချို့မျိုးတွေမျိုးတွေရောက်ဖို့မလုပ်ရောက်လို့ရှင်းရှင်းလေးပဲဟိုတက်ကတချို့မျိုးတွေကလက်လွတ်ပြီးတော့โอเคမင်းတို့ခဏနေကြည့်စမ်းဆိုတော့ပုံဖြစ်လာတယ်တက်ကတစ်ချိန်မျိုးပြန်တိုက်မယ်ဆိုအာကျိုးသူရှုံးပေးတာတဲ့သဘောပေါ့နော်အမလေးဟုတ်ပါတော့အေးအေးလေးဘလို့တိုက်ပြီးတော့ဘလို့တွေဒီ viewer မှုတွေအစားဘလို့ပြည့်ရလဲဆိုတာအားလုံးသိပြီးသားပေါ့နော်တိုက်လို့ရတာရှိတယ်ပြန်တိုက်လို့ရတာရှိတယ်လာလိမ့်မယ်ကျွန်တော်တံပြန်လာလိမ့်မယ်အေးအေးကအချိန်မီသားသူတို့ဟိုအချိန်မီသားငင်းငင်းလန်းချောင်းတကားကိုသွားမဖွင့်ဘူးဆိုရင်တကားသွားမခောက်ဘူးဆိုရင်မချခင်မှာအေးအေးလေးခင်ဗျာလာတော့မယ်ချင်းကြီးကဲနော်သူကအေးကိုငင်းချင်းစကားစပြောခိုင်းစီချင်တယ်ပေါ့နော်အေးကတော့မရအောင်တွေ့မှာပြီးတွေ့ပါပေါ့နော်အေးအေးချင်းကြီးလာတော့မယ်ဘာလို့တက်ကရခိုင်ပြည်နယ်ကိုတော့လက်လုပ်ပြီးမှာမဟုတ်ဘူးလည်းလုံးလုံးပေါ့ဗျာရခိုင်ပြည်နယ်ကပြည်တော်စုဆိုအုပ်ချုပ်အောင်ပါပဲရှိရမယ်ပြည်နယ်ကဖြစ်တယ်ပြီးတော့ကိုယ့်ကကိုယ်ပိုင်လည်းခွင့်ရအုပ်ချုပ်ခွင့်ရရမှာမှန်တယ်ဒါပေမဲ့တချို့လုပ်ငန်းတွေကိစ္စတွေကပြည်တော်စုကကင်တွေအုပ်ချုပ်စီမံခန့်ခွဲရတဲ့ကိစ္စမျိုးဖြစ်ရအောင်နော်အဲ့တော့ချင်းချင်းစောင့်ကြည့်ပါပြီးတော့အေးအေးလေးကဂျားညက်သွားလိမ့်မယ်ဘာဂျားညက်လဲတရုတ်နဲ့လည်းဂျားညက်မယ်အိန္ဒိယနဲ့လည်းဂျားညက်မယ်နာဆာကနဲ့လည်းဂျားညက်ပင်ဂလီဂျားမှာလည်းညက်သွားမယ်အကုန်လုံးအေးအကူစပြီးတော့ညက်ပြီပေါ့ဗျာသူသူ့အကွက်နဲ့သူပြန်စူးပြီပေါ့စပြီပေါ့ဇလန်အဲ့ဒါကိုတော့ကျွန်တော်တို့ကမြင်နေရပြီစောင့်ကြည့်ပါထွန်းမြတ်နိုင်ကိုယ်တိုင်မင်းလေးပြဿနာတက်တော့နောက်တစ်ခုကထွန်းမြတ်နိုင်ကိုယ်တိုင်တို့ကိုယ်တိုင်ပင်လေးနဲ့ဒီပင်ကြီးတွေကိုနည်းပတ်တဲ့သူတို့ကြောက်နေရတယ်ဘာလို့ကြောက်လဲရှင်းနေရပဲသူတို့ကိုယ်တိုင်လေးဘင်္ဂလားဒေ့ရှ်နဲ့မခင်မခင်မရှင်းမရှင်းနေကြကြတယ်ဆိုတော့သူတို့သိတယ်ဘင်္ဂလားဒေ့ရှ်ကအချင်းချင်းမြွေးဆွဲလှမ်းပလိုက်အခုဂျိုးရိုးမောင်ကိုဖြစ်ကုန်ပါဒါတွေအစပြန်ပေါ်လိုက်ရတယ်ထွန်းမြတ်နိုင်ကအဲ့ဒီဘက်ကြောင့်တော့တော်တော်မရဖြစ်တော့တယ်ဒုက္ခရောက်တော့အောင်ထွန်းမြတ်ဟဲ့ကြောင့်ဘင်္ဂလားဒေ့ရှ်ထွန်းမြတ်နိုင်ကအားကြောက်တာထွန်းမြတ်နိုင်ကြောက်ကြောက်မယုံဘူးခေါက်တော့တော်မြင့်ထွန်းမြတ်နိုင်ကဘင်္ဂလားဒေ့ရှ်ကြောက်လားမကြောက်ဘူးလားမင်းမကြောက်ဘူးဆိုရင်မကြောက်ရင်တခုလောက်လုတ်ပြကြည့်လိုက်ပါဦးဗျာဘင်္ဂလားဒေ့ရှ်မျိုးတို့ဘင်္ဂလားဒေ့ရှ်ကတော့သွားပြီးတတ်တည်ရှင်သွားပြီးတော့တင်းကြကြည့်လိုက်ကြောက်ရှင်မကြောက်ဘူးဆိုရင်ကြောက်တာမတုံဘူးဗျာဘင်္ဂလီမထီးရတော့ခုဘူးဆောင်ကိစ္စခုကဘင်္ဂလီကတာဂက်မဟုတ်ဘူးနော်သူစစ်အုပ်စုတွေတာဂက်ဖြစ်နေတာဒီစစ်ကောင်စီတွေနဲ့ပတ်သက်တဲ့ဟာပဲသူကတိုင်းပါနော်ဟုတ်ပါတယ်သူကောင်းကောင်းနောက်တစ်ခုကအေးရအခုနောက်ထပ်အမားတွေထပ်ပြီးကျူးလို့နေနောက်ခုနအမြင်တစ်ခုပြောရအောင်နောက်ခု UN ရဲ့အမြင်နော် UN အမြင်ကိုပြောမယ် UN အမြင်ဒီမြန်မာနိုင်ငံနဲ့ပတ်သက်ရင်မြန်မာနိုင်ငံသားတွေတက်ရောက်မကြံသေးသွားလဲဂရုမစိုက်ဘူးဒါပေမဲ့ဘင်္ဂလီတွေတက်ရောက်ခလုတ်တိုက်လဲရင်တော့အော်မှာ UN ကမြန်မာနိုင်ငံသားတက်ရောက်မကြံအကုန်လုံးသေသွားလဲခင်ဗျာသူဂရုမစိုက်ဘူးဘင်္ဂလီတက်ခလုတ်တိုက်လဲလို့ကတော့ခလုတ်တိုက်လဲလို့ကတော့အဲ့ခလုတ်တိုက်အောင်ထားတဲ့ဂမှုဖြစ်အောင်လုပ်တဲ့မြန်မာနိုင်ငံသားတွေအားလုံးအတူပြစ်တယ်မှာကဲဒါတော့ကျွန်မပြောတဲ့ဗီဒီယိုပဲဖြစ်ပါတယ်နော်အဲ့တော့ဒီ AA စီဦးစီချုပ်ထွန်းမြတ်နိုင်ကတော့တော်တော်လေးကိုခေါင်းပူပါဖြစ်ပါတယ်နော်ဘာလို့ဆိုတော့ဒီမှာသူတို့ရဲ့ဂျင်းထဲတဲ့ဒီလူမျိုးဝါရမိုင်းနဲ့တော်တော်များတယ်ပေါ့နော်အခုဘင်္ဂလီရေးရလဲတော်တော်လေးပါလာတယ်ပေါ့နော်ဒါပေမဲ့လည်းအခုချိန်ဒီ AA ကတောင့်ခံနိုင်ပြီမဟုတ်နော်နေရာမျိုးစုံကပေါ့နော်မြို့တွေကိုတော်တော်လေးတင်းနေတာတင်းနေတယ်တွေ့ရပေါ့နော်ဘူတီတောင်ကအစပေါ့နော်အဲ့တော့ဒီမနေ့ကပြောသလိုပေါ့နော်ရေခိုင်ကတော့မြေကြီးပဲကြံကြံပါစီလူမရှိလဲကိစ္စမရှိစစ်ကောင်စီကိုအပြစ်ချမယ်ဆိုတဲ့ခိုင်ယူချက်မျိုးနဲ့တိုက်နေတာဖြစ်တဲ့အတွက်ပေါ့နော်သူတို့ကစကားဝိုင်းမှာတော့သွားမယ်လို့တော့မထင်ပါဘူးနော်အပြုတ်ဖြုတ်မှာပဲဖြစ်ပါရဲ့နော်အဲ့တော့ကျော်မင်းမင်းမျှော်လင့်နေတဲ့စကားဝိုင်းကတော့ဖြစ်လာမယ်မထင်ပါဘူးနော်ဟုတ်ကဲ့ပြီးတော့အဆအဆုံးကြည့်ပြလာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ပြီးတော့ဒီပုံနဲ့ကျွန်တော်ပြန်တွေ့ကြမယ်နော်